သမီးကလေးကိုလေးကြည့်လို့မဝအောင်အချင်းများများနူးညံ့အေးမြတဲ့အချစ်ကိုဟိုဒီတမ်းများမှာအော်သမီးလေးရဲ့မြတ်တာရဲ့လက်ပါစီအဖေအမေဖြူစင်တဲ့မြတ်တာတွေ့ခံစားပျော်ရွှင်